Cho em lại phần nó em ai phần mẹ tên nào vậy đi giờ bị tên nào vậy đi giờ bị của nó không bao giờ gọi đấy. One Vì hòa lắm. point five. Dâu đà là hồi. Transporting what I mean là. Thì nên sao mới phim này được vô đây thì hay là. Đâu để nó. Tân ai mê ngô bỏ nó. Nó sang ngàm mình về. Ngô bảo nó sang ngàm mà phụ về phía à mà. Tân ai về phía à mà. Rồi chả đâu. Hôm nay quá lâu xa tiền phim mà về phía nó. À mà tìm sĩ bảo lười lười về sau đạp gì nó thì đây nó mà thả gần thế là sao mày transporting what time mình là vậy thì nên đặt sao điều để transporting so là tế bộ bị đạp nó we have seen that the roots of a plant absorb what time mình là vậy how are these transported from the roots or the other parts of the plant à bây giờ anh nghĩ cái này bây giờ gì nên đặt sao điều sau để xóa lông thì bị đạp về để nói gì nên đặt sao gì à From the roots to the other parts of the plants called transport below low less well, the camera pure bia. No? And every 1.5 year, go back to the warm up, no? He might be at a bowl is there. And a barbie and the union and maybe up, the union and really you. As your body, as you will show me though. You got him a saying, honey. I see he got him many in a tail line. Many little line, not jolly to no? Many young will call out, no? อันนี้หากูไอ้ลูกมีทองทองนี่ทำไหมภาพเชื่อมเลยสอบนี้จีมาเนาะนั่นหมายวันเนาะ activity 1.5 year วันเนาะก็แล้ว store salaries if possible choose one that has some leaves at the top salaries ราคาเช่นนั้นเนี่ยไม่รู้เป็นยังไงเนี่ยมุ่งไม่ถึงอะไรสิ่งที่มาตัวเว็บเนาะไอ้ยูเรนเลยยูเรนยูไลยูบีวันเช่นนั้นเนาะอยู่บาร์เลียวอยู่เลยเนาะผู้สร้างวัตถุคนนี้เนี่ยกาลาดายในปีกาขวดเทมาอย่างบาร์เลียวเทสร้างในเซเลบริสต์อินไทยเซเลบริสต์กูทำท่าไม่ชัวร์อยู่สร้างในสตอร์เดอะไรท์กูอยากเตะได้ทำบุญรู้เลยเนาะ Every now and then look at the stock you should be able to see the color dyes moving up inside it เช่นเดียวกันจ้าลาเนี่ยเทมาสีเดียบยาเยาเมนในยี่ลีเดียไอ้ที่เซเลบริตี้สตอร์เทลจะพี่พี่เนี่ยเว้นอะไรเอาตัวอย่างเลย When the die has reached the top of the stock ให้ส่งที่ยาวลูชิน take the stock out of the die and watch it in clean water ไอ้คนน่ะอยู่ในเรืออับยางยี่เรียนเนี่ยทุบไปโดยยี่เนี่ยสิ carefully cut across the stock เป็นทารีเนี่ยลีบีจี look at the cut and using a hand lens microscope เนี่ยดีจ้าจี drawing of what you see นี่บาดุยเลยสาวปงสวยบี้ดาบิ activities ก็ดาบิลูกเห็นเนาะยามเนาะอาด้วยมาเลยสุดอ่ะเป็นอะยี่จออันยี่คนน่ะกาลาไทยอุบลเนาะยี่จอที่เช่าซึ่งมาบอกว่ากาลาไทยว่าได้ไปยี่เบลีว่าดาบิสุดตัว absorption ลงมาเนาะ absorption ได้ตัวจังที่ silent versus ที่เช่ากูไอ้จังป่าเลยไทยนี่ดีฮะป่าอะไรนี่เป็น page 15โอ้จี page number 15มา diagram first diagram the position of xylem versus in a root ไอ้มา blue colors represents xylem versus ยังไงเนาะตรงนี้มาพิจารณาเลย xylem versus ยี่จ้อหาไอ้เนี่ยมาอะไรเข้ามาสิจะมีอะไรพิจารณา Out of the second diagram, the position of xylem versus in a stem. Pinzi ma le yao ye jo ha, bhe na si yo yao. Kuna le ma su me yao, no? Pinzi ma ye jo ha, bhe na papa le yo yao wale. Ta figure ma so the position of xylem versus in a leaf. Te yue ma si de, xylem versus ye, position che wale. Yam no? Ai che le jao, te yue de shao ma du, xylem versus li di, bian wale. Tu ye no?
ဒါနံပါတ်ဆက်ဆိုင်နဲ့ vein ဆိုပြီးနော်ထားပါတော့ရမလားအဲ့ဒါလေးပုံလေးဆွဲတတ်ရမယ် root မှာ cell number ဆရာဘယ်နေရာမှာရှိလဲ leaf မှာဘယ်နေရာမှာရှိလဲ stem မှာဘယ်နေရာမှာရှိလဲဆွဲတတ်ဖို့လိုတယ်ရမလားနော်ကလာလေးတွေမချေနိုင်တော့မှအဲ့ဒီနေရာလေးကိုရှိတ်လုပ်ပြီးပါနော်အော် silent vessel အကြောင်းပြောမယ်တဲ့ page 15 silent vessels activity 1.5b ကတော့မလုပ်တော့ဘူးနော် choice experiment တွေကလုပ်ဖို့လည်းမလွယ်ဘူး 1.5a တောင်မှဟောကိုကျိုးကျိုးဆက်ဆက်မှရမှာနော်ဒါနဲ့ပဲဆက်ရေကြောမြန်မာလိုဆိုရေကြောရေကြောဆိုတဲ့အဓိပ္ပာယ်ကရေသွားတဲ့ကြောအဲ့လိုသွေးသွားတဲ့ကြောဆိုသွေးကြောလို့ခေါ်တယ်လို့ပေါ့အပင်ဒီမှာကျတော့သွေးမရှိဘူးလေရေသွားတာဆိုရေကြောရမနော်When you did activity 1.5A you saw that the Kala Thai did not soak into all of the celery stock 1.5 activity လောက်ကြီးတယ်လောက်လိုက်မလို့တွေ့မှာတဲ့ဒီအယောင်ပါတဲ့အရေတွေကတိရွတ်တစ်ခုလုံးစီကိုသွားတာမဟုတ်ဘူး He stay inside the silent vessel ရေကြောထဲမှာပဲရှိနေတာဒါကိုဒါနဲ့လှီးပြီး microscope နဲ့ကြည့်ရင်တွေ့လိမ့်မယ်နော်ရေကြောထဲမှာပဲရှိနေတာရေကြောတိုင်းတောက်လျှောက်ဆုပ်တယ်အဲ့လိုရမနော်မြင်သားမယ် Silent vessels are long hollow tubes that carry water and minerals from the roots of the plants to its leaves. ရေကြောဆိုတာက long ရှည်တယ် hollow tubes ဟောင်းလောင်းဖြစ်နေတဲ့ tubes ကြီးတယ်နော် that carry water and minerals from the roots of the plants to its leaves. ရေနဲ့ဓာတ်စားတွေကိုအမြစ်ကနေပြီးတော့အရွက်စီကိုတည်ဆောင်ပေးတယ်အဲ့ဒါမြင်သားမယ်နော် Silent vessels ဆိုတာဘာလဲလို့မေးရတာဖြစ်ရSilent vessels are long hollow tubes that carry water and minerals from the roots of the plants to its leaves. ရမနော်အဲ့ဒါလေးတော့သေချာပြင်ဆင်ထားမှာ။အဲ့ဒါမေးတာများတယ်ပေါ့နော်။ကျန်တာတော့ဖတ်ထားပါနော်။ In a tree, the silent vessels reach all the way up the trunk and to very tips of the branches. အပင်ဒီပင်မှာရေကြောတွေဟာပင်စည်တစ်လျှောက် trunk ဆိုတာပင်စည်ပေါ့နော်။ပင်စည်တစ်လျှောက်ရှိတယ်ပြီးတော့ very tips of the branches တဲ့ကိုင်းနေရဲ့ထိတ်တွေအထိရှိတယ်ပြောရအကုန်လုံးရှိရယ်ကွာ The silent vessel continue inside the leaf တဲ့ရွက်ထဲအထိရှိတယ်ရမနော်ပြောချင်တာအကုန်လုံးရှိတယ် silent vessel ကနော် The silent vessel are very tiny အလွန်သေးငယ်တယ် The spots that you see in a celery stalk each containing several silent vessel မင်းတို့ microscope နဲ့ကြည့်လို့ခုနရှမ်းနန်နန်ဖေလို့အပင်လေးကို microscope နဲ့ကြည့်တဲ့အချိန်မှာတွေ့ရတဲ့နော် spot လေးအဆက်လေးတစ်ဆက်ဟာအထဲမှာ silent vessel ပေါက်မြောင်များစွာရှိတယ် The diagrams show where the xylem vessels are in the root stem and leaf. ဘေးမှာပြထားတဲ့ပုံတွေဟာအဲ့ဒီရေကြောတွေဟာအမြင့်ပင်စည်နဲ့အရွက်တွေမှာဘယ်နေရာမှာရှိလဲဆိုတာပြထားတယ်။ The dark blue area show where xylem vessels are found. နောက်ပြရအောင်ပါ။ xylem vessels ရှိတဲ့နေရာပဲ။ဟုတ်ပြီနော်။အမြင့်ထပ်သားမယ်။ Xylem vessels have very strong heart walls. This means that they have to support the plant as well as transporting water and minerals. ရေကြောတွေဟာ strong and hard เนาะတံမာတဲ့နံရံတွေရှိတယ် this means that also လို့လဲ they have to support the plant အပင်ကိုထောက်ပံ့ပေးထားမယ် as well as transporting water and minerals ဒါစားတဲ့ရေတွေပို့ပေးရုံမကဘူးအပင်ကိုလည်းထောင်ထောင်မတ်မတ်လေးဖြစ်နိုင်အောင်ပံ့ပိုးထားတယ်ရမနော်အားလေးမြင်သားထားပြီเนาะအဲ့ဒီနှစ်နှစ်နှစ်ကြောင်းပေါ့ The wood in the tree trunk is made of silent vessels If you are walking at a wooden desk, you may be able to see the silent vessel that make up the wood. ငါတို့တစ်သားတုံးနေရလေ။မိတဲ့တော့ silent vessel နဲ့လောက်ထားတာပဲ။ငါတို့သိချင်လို့ရှိရင်ငါတို့တစ်သားတုံးတွေကိုခေါ်အိမ်မှာရှိတဲ့ဇပွဲခုံတွေနော်အဲ့ဒါတွေကိုကြည့်လို့ရှိရင် silent vessel တွေကိုတွေ့ရလိမ့်မယ်တဲ့။နောက်ဆုံးအိမ်မှာဟိုကကိုယ့်အိမ်မှာဟုတ်လား။ဒါပေမဲ့တို့ကတော့အပေါ်နေ polish တွေပဲတော့ပြန်တိုက်ထားတာပေါ့နော်။ဒါပေမဲ့ဘာပဲဖြစ်ဖြစ် polish ဘယ်လောက်ပဲတိုက်တိုက်အရာလေးတွေတော့ကျန်ခဲ့တာပဲနော်။အပင်မှာငါတို့တစ်စပွဲတက်မှာကျွန်းစပွဲလို့ပါလို့ဆိုအရာလေးတွေရှိတယ်အဲ့အရာလေးတွေကတကယ် silent vessel တွေ6တွေ့သွားပြီးတော့ဖြစ်ကြံခဲ့တာ microscope နဲ့ကြည့်မယ်ဆိုအောက်မှာပြထားတဲ့ပုံလေးလိုမျိုးတွေ့လိမ့်မယ် this is a piece of wood seen with a powerful microscope each hole is a cadet of the silent vessel เนาะအပေါက်လေးတွေက silent vessel လေးတွေအဝိုင်းလေးတွေเนาะဒါနဲ့စီးဖြတ်ထားတဲ့အကြောင်းပြတ်သွားတာပဲရှိတယ် silent vessel တွေကတော့ကြံနေမှာပဲ
အဲမှာတော့ရေမရှိတော့ဘူးပေါ့နော်တုံးနေရဘာလို့ဆိုခြောက်သွားတော့ကျုံသွားတာမျိုးရှိတယ်ဒါပေမဲ့အရာတွေကတော့ကျန်ခဲ့ပြီရမလို့ပြန်ကြည့်မယ် silent versus ရေကျော် when you did activity 1.5a activity 1.5a ကိုလုပ်ခဲ့ပြီနဲ့ you saw that the color dye did not soak into all of the celery stalk မျိုးအောက်ကနေတက်လာတဲ့အပြာရောင်ရေတွေကတိတ်ရွတ်တစ်ခုလုံးအရိုးတန်တစ်ခုလုံးပြာသွားတာမျိုးမဟုတ်ဘူးဆိုတာတွေ့ရမယ် it stay inside the silent versus ရေကျော်ထဲမှာပဲရှိနေတာ Silent versus are long. I อะไรนี่ก็見ได้เนาะ Silent versus are long hollow tubes that carry water and minerals from the roots of the plant to its leaf. Silent versus เนี่ยบาเลยဆိုရင်เนี่ยရှည်ပြီးတော့ဟောင်းလောင်းဖြစ်နေတဲ့ tubes တွေဖြစ်တယ်ပျော်နေပေါ့ရေနဲ့ဒါစားတယ်တယ်ဘယ်ကနေဘယ်ဟုတ်တယ်လဲ from the roots to the leaf ရမเนาะအဲ့ဒီပဲตามမယ်ဂျန်နဲ့အဆက်ဖတ်ရုံပဲ in a tree the silent versus reach all the way ဒါတော့ဒီစာကြောင်းကိုဖတ်လိုက်ချင်မယ်ကိုတိလိုက်ရမှာ silent versus stem branches leaf အထိအကုန်ရှိတယ်ဘယ်လောက်တင်ရပြီဒီစာကြောင်းကိုလိုက်ပြီးကြည့်နေစရာမလို့ဖတ်တယ်ဆိုတာအဲ့ဒါမျိုးပြောတာဖတ်ရင်ကိုကမှတ်လိုက်တဲ့လောက်ပဲမေးလာခဲ့ရင်လည်းအတိုင်းအုံကျုံကွားကိုရေးလိုက်ရတယ်နော် In a tree mà designer versus reach all the way up the trunk and to the very tips of the branches the designer versus continue inside the leaf တဲ့ရထဲမှာလည်းဆက်ရှိတယ်နော်ဒါကြိုက်တယ်လို့ရေးလို့ရတယ် designer versus are very tiny အလွန်သေးငယ်တယ် the spot that you see in a celery stalk each contains several designer versus အဆက်လေးတစ်ဆက်မှာ designer versus ပေါင်းများများစွာရှိတယ်နော် The diagram show where the silent versus are in the root stem and leaf. ဘေးမှာပြထားတဲ့ပုံတွေက root stem leaf မှာ silent versus ဒီဘယ်နေရာမှာရှိလဲဆိုတော့ပြထားတယ်။ဒါ dark root area တွေက silent versus ဖြစ်တယ်။အဲ့တော့ဘေးနားပုံသုံးပုံဆွဲတတ်ဖို့လိုတယ်နော်။အမီအောက်ကမြင်သားအမှာက silent versus have very strong hard walls နိုင်ငံတွေကမာတယ်တဲ့။နိုင်ငံတွေမာတဲ့နိုင်ငံတွေရှိတယ်။အဲ့အတွက်ဘာကောင်းလဲ This means that they have to support the plants as well as transporting water and mineral တို့တွေကရေနဲ့တစားအောင်ပို့ပေးရုံမကဘူးအပင်ကိုလည်းထောက်ပံ့ပေးတာ The wood in a tree trunk is made out of silent versus if you are walking in a wooden desk မင်းအခုအချိန်မှာအလုပ်လုပ်နေတာကတက်သားစပွဲခုံပေါ်မှာဆိုရင် you may be able to see the silent versus that make the wood တက်သားမှာ silent versus ရှိနေဆိုတော့တွေ့နိုင်တယ်အရာလေးတွေတွေ့လိမ့်မယ်နော်ဒါပဲညာဘက်ကပုံသုံးပုံအဆွဲတတ်ရမယ်အောက်က microscope နဲ့ချက်ပြထားတဲ့ပုံကတော့မဆွဲတတ်လည်းရတယ်ရမယ်နော်နောက်ခေါက်ဖတ်မယ် Dylan versus Dylan versus audio လေးဖွင့်နော်ကိုယ့်အကူတစ်ခါလေးညွတ်မနေနဲ့ဘာမှမကြောက်ဘူး Silent versus are non-hollow tubes that carry water and minerals Silent from versus are long-hollow tubes that the carry roots, water water and and minerals from the roots of its leaves. leaf. The plant in is leaf a in a tree. tree. The Silent versus reach all the way up and the very tips of the branches. The Silent versus continue inside the leaf. Silent versus are very tiny. The spot that you saw in the celery stalk each contains a diagram showing where the Silent versus are in the celery stalk. Silent versus have long made of the wood. ဟုတ်ပြီ။ဟုတ်ကဲ့ NO unit questions ကဘယ်ထိဖြေပြီးသွားလဲ ?1.1 ပြီးသွားလား Page number 16 end of unit မ questions ဖြေရသေးပါဘူး1ဟောဖြေမယ်ဆို1.1ဖြေနော်အခုဖြေမယ်1.1ဖြေမယ်နော်လွယ်ပါတယ်
Yeah, test got the room, you know, man. What do I bow? Exercise ဆိုတာကတော့ exercise ဖြစ်ပြီးတော့ test ဆိုတာကတော့ test ပါပဲเนาะတကယ်ကတော့အမေနည်းနည်းလွယ်ရည်တော့မေးထားပါလေဒီကတော့ဖြည့်ရဲဖို့လိုတယ်ဖြည့်ရဲဖို့လိုတယ်เนาะဟိုကကိုစဉ်းစားရမယ်ဖြည့်ရမယ်မဖြည့်ဘဲနဲ့ plain သင်ရင်တော့တမတ်မရမှာเนาะစဉ်းစားပြီးကိုထင်တာကိုရေးပြီးကိုတို့တယ်နော်အဲ့တော့ဘာမှမရေးရင်တော့ဘာရမလဲရေးလိုက်ရင်တော့ဘာပြောစိုင်းနာလေးပိုင်ဇာတို့ကအမှတ်ပေးသွားပါမယ်အမှတ်ပေးစီးမင်းဆိုပြီးတိတိုင်ဒါဘာမှပေးဟိုဘာမှပေးတော့ရှိတယ်ရှိတာပေါ့နော်ဒါပေမဲ့အတိအကျကြီးပါစရာမလိုပဲစိမ့်မင်းနဲ့ပါရရเนี่ยนี่เดี๋ยวมาเลยเมดิเคไลน์ตั้วมาดูดิป่ะมะล่ะป่ะล่ะเมดิเคไลน์ตั้วมาดูดิก็ดีแท้ปูบีจัดตัดจัดไหนกูรู้เลยเนาะฉิล่ะไม่ฉิล่ะเตี่ยวมาไม่ป่าวล่ะไม่ป่าวล่ะอ๋อเอาไปรู้สาแจ่มาดูเตี่ยวสีจองก็สาแจ่มาเนาะไบโอไลน์ก็อยู่มั้ยส่วนเนาะสาแจ่มั้ยสาไม่แจ่ฉิงอูเตี่ยวมากว่า activities day thesis day စာတော့လောကမကြောက်တော့မဟုတ်ပါဘူးနည်းနည်း short ကြည့်ရတယ် activity thesis တွေပဲလုပ်မယ်ဆိုတော့ medical line မယူနေပါတော့အဲ့လိုတရားမေးခွန်းကပြန်มาသွားကြည့်ရမေးခွန်းကဘယ်လိုပြမသွားဖြေရမှာလို့ပြောနေတယ်လေမေးခွန်းကဆရာတို့ဒီရနေပဲ share ပေးမှာရနေ share ပေးရမယ်စာအုပ်နဲ့ပဲဖြေရတယ်စာအုပ်နဲ့ဖြေဖြေဗာနဲ့ဖြေဖြေဟောကိုဟိုဘယ်လိုပြောမလဲ Microsoft Word နဲ့ဖြည့်လဲရတယ်ဖြည့်ပြီးွားတဲ့ဟာကိုဆရာတို့ Word နဲ့ဖြည့်ရလို့ file ကို Viber ကနေပြန်ပို့ပေးစာအုပ်နဲ့ဖြည့်ရလို့ဖြည့်ထားတဲ့စာအုပ်ကိုဓာတ်ပုံရိုက်ပြီးတော့ Viber ကနေပြန်ပို့ပေးဒီလောက်ပဲဒါဆို PDF file တော့ဆက်မလို့မဟုတ် PDF file မပြောင်းလဲရတယ်ဓာတ်ပုံရိုက်ပြီးတာ Viber ကနေတယောက်ချင်းကိုယ့်နာမည်တော့တတ်တာနော်အဲဒီမှာလိုမျိုးတည်းမလားဟို precious တို့နော်အဲအဲ့လိုနာမည်နဲ့တော့မလားနဲ့နော်အဲ့လိုဆိုရင်မသိဘူးပြောပါလိမ့်မယ်နော်ဟုတ်ရဲ့တကယ်ကြောင်းနာမည်နဲ့တက်ပြီးတော့လာနော်ဒီကတော့မခိုးကြည့်ဖို့လုပ်တယ်နော်အမှန်ပြေတော့မယ်ဆိုရင်တော့ဖတ်စာအုပ်တွေကိုပိတ်ထားဖို့။အဲ့တော့ခုနောက်ပိုင်းကျွန်တော်ကိုဘာတာကိုကိုရဲ့အခွင့်အလမ်းတွေကိုကိုဘာတာကိုမပိတ်နဲ့ပေါ့နော်။အဲအဲ့လိုပဲဆရာတို့ကတော့ပြောနေတယ်။ကိုအခွင့်အလမ်းတွေကိုမပိတ်နဲ့ကိုက online တင်ခွင့်ရတယ်ဆိုတာကဘာကြီးမှာပေါ့နော်။online တင်ခွင့်ရတယ်ဆိုတာ covid ကယ်လို့ covid လောက်လိုက်တော့ online နေတင်ခွင့်ရတယ်ဟုတ်တယ်နော်ဒါတော်တော်ကံကောင်းတဲ့အချက် covid ကြောင့်မလို့ဒီ zone တွေပေါ်လာတယ် online နေတင်ရတယ်ဒါတွေကိုသူ့ရဲ့ side effect တွေဖြစ်လာအောင်မလုပ်နဲ့နော်ကိုကသူ့ရဲ့ benefit တို့ advantages တို့နဲ့ပဲတွားပြီးတော့ရှင်းတန်းနိုင်အောင်ကြိုးစားဖို့ disadvantages တို့ drawbacks တို့နဲ့တွားမယ်ဆိုရင်ကြာရင်နောက်ဆိုရင်တို့ဒီလို online မတင်ရအောင်ဖြစ်သွားမယ်နော် online မတင်ရရင်ဘယ်သူတွေနေနိုင်မလဲဆိုတကယ်တမ်းအကြောင်းသားတွေပဲနေနိုင်မှာဆရာတွေဘက်ကတော့ဘာမှမတူဘူးတကယ်ကပြောနေတာဆရာတို့ကဒီเจ้าကိုပြောနေတာပေါ့เนาะဘယ်เจ้าမှာတက်တက်အခုတကယ်ပါလဲဆိုတော့ international မှာတဖြည်းဖြည်းနဲ့ပေါ့เนาะဒီ online စာမေးပွဲတွေကိုကန့်တက်လာတယ်เนาะ online စာမေးပွဲတွေကိုကန့်တက်လာတယ် online နေပေးမဖြေတော့ paper base ဘူးကိုယ်တိုင်လာဖြေတာမျိုးတွေဖြစ်လာတယ်တဖြည်းဖြည်းနဲ့ဘာလို့လဲဆို online မှာဖြေပြီးတော့အရန်ခိုးကြည့်ကြတယ်เนาะခိုးကြည့်ကြတယ်အဲ့လိုမျိုးပေါ့အဲ့လိုမျိုးတွေမဖြေစင်းနဲ့ကိုယ့်ဘာသာကိုကိုယ့်တက်လမ်းတွေကိုမပိတ်နဲ့ပေါ့เนาะအခုကြည့် online ဆိုဟာဆရာတို့ခုကြည့်လို့ရတာပဲရတယ်လေဒါပေမဲ့
တဖြည်းဖြည်းနဲ့ပါပြင်မယ်မိတို့သားတို့တဖြည်းဖြည်း online တက်လို့မရတော့ဘူးကျောင်းမဲလာတက်ရတော့မယ်အဲ့လိုမျိုးတွေဖြစ်လာရင်ဘယ်သူတွေနဲ့နာမလဲဆိုတော့ကျောင်းလာမတက်နိုင်တဲ့လူတွေနဲ့နာလိုက်မယ်ဒါကြောင့်မလို့ကိုယ့်ရဲ့တက်လန်းတွေကိုကိုယ်ကိုမပိတ်မိဖို့လိုတယ်ဥပဇောဟုတ်တယ်မလားဒီကကျောင်းသားကျောင်းသူတွေအနေနဲ့ online တက်ခွင့်ရတဲ့ဆိုကြောင်းအတန်းတွေမနစ်နာဘူးဆက်တက်လို့ရနေတယ် continuous education ရတယ်ပေါ့နော်အားလုံးကိုပါတာကိုမပိတ်မိအောင်လို့လုပ်ဖို့လိုတယ်เนาะတပြေးပြေးနဲ့ဟိုမှာအဲ့လိုမျိုးကိုကြည့်ကြတာများလာရင်ဘာဖြစ်လာမလဲဆိုတော့ online ဖြစ်အောင် reset ကိုလက်မခံပါဘူးဆိုပြီးဖြစ်လာရင်ဘယ်သူတွေနဲ့နာပါမလဲဆိုရင်ဒီခုဒီမှာတက်နေရတဲ့သူတွေ online တင်နေရတဲ့သူတွေပဲနဲ့နာပါအဲ့လိုပေါ့เนาะအခုဆရာတို့ဒီမှာဆိုတပြေးပြေးနဲ့ဖြစ်လာနေပြီเนาะတပြေးပြေးနဲ့တချို့ international သွားမဲ့သူတွေပေါ့နိုင်ငံတကာ University လျှောက်မယ်ဆိုရင်ဖြေတဲ့အားဒီမှာတချို့ online ဖြေတာတွေကိုလက်မခံတော့ဘူးလူကိုယ်တိုင် paper base နဲ့လာဖြေရမယ်ဖြစ်လာတယ်အဲ့လိုဘာလို့လဲဆိုတော့ခုနလိုပဲပေါ့ခုနဆရာပြောပဲဟိုကခိုးကြည့်လို့လွယ်လားဆိုလွယ်တယ်ရှင်းရှင်းပြောရင်လွယ်တယ် Google တောင်ရှာတယ်မလို့ Google ထဲလွယ်တဲ့ application တွေပေါ်နေတယ်ဟုတ်တယ်နော် Google ထဲလွယ်တဲ့ application တွေပေါ်နေတယ်မိကုံးကောက်ရိုက်လိုက်အဖြေတန်းထွက်တယ် Google ကမှ live ဖတ်ပြီးရှာရတယ်အခုကမဟုတ်ဘူးအဖြေပါတန်းထွက်တဲ့ application တွေရှိတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့အဲ့ဒါကို examiner မသိဘူးလို့ထင်နေတော့နင်တို့ student တွေကထုတ်နေလို့ပဲပြောရမယ်နော်အဲ့လို examiner ရဲ့အသိရပေါ့အဲ့တော့နင်တို့ဒီအဖြေတွေကိုဒီ application တွေထဲကိုမေးခွန်းကိုရိုက်ထည့်ရိုက်ထည့်ပြီးအဖြေကိုကူးထည့်အဲ့ဒီအဖြေတွေကတူနေမှာလေ average idea တွေတူနေတယ်ဒါဆို examiner အသိတယ်အဲ့လိုမျိုးပေါ့ဒါကြောင့်မလို့နောက်ပိုင်းတဖြည်းဖြည်းနဲ့ဒီ online ဖြေတာတွေကို ban အဲဆရာတို့ဒီမှာဒါကတော့ undergraduate ပေါ့နော် undergraduate မလို့ဒီတော့ stress မဖြစ်ဘူးတကယ်ဟို iGCSE ဘာညာ ID level တော့ဒီနောက်ဆုံး university life ကိုရောက်တယ်ဖြေမယ်ဆိုရင်တော့ online ဖြေတာဒီလိုဖြေလို့မရဘူးဒီမှာအခုထိုင်နေထိုင်ဖြေနေလို့ဖြေလို့မရဘေးကနေကင်မရာတစ်လုံးနဲ့ထိုးပြရတယ်အနောက်ကနေတစ်လုံးထိုးပြရတယ်မိတို့သားတို့ဒီကက်ဟိုဗာလဲဒီ laptop မှာပြထားတဲ့ဒီကင်မရာလေးတစ်လုံးနဲ့ဖြေလို့မရဘူး laptop နောက်မှာစာအုပ်တွေရှိနေနိုင်တယ်ထောင်ထားရလူရှိနိုင်တယ်ထောင်ပြနေရလူရှိနိုင်တယ်အဖြေရုပ်ပြနေရလူရှိနိုင်တယ်အဲ့လိုမျိုးတွေကြောင့်အခုနောက်ပိုင်း online ဖြေလို့ရှင်အနောက်ကနေကင်မရာတစ်လုံးထိုးပြရတယ်။ဘေးကနေတစ်လုံးထိုးပြရတယ်။အရှေ့တဲလေးကနေတစ်လုံးထိုးပြရတယ်။အဲ့ဒီလိုမျိုးတွေဖြစ်လာ။အဲ့လိုမျက်နှာလေးပဲဖြေလို့မရတော့။အဲ့ဒါဘာလဲဆိုတော့နောက်ကြိုင်ပို့ဆိုးလာရင်တို့ကြာ online သမားတွေပဲဒုက္ခရောက်မှာ။အဲ့ဒါကြောင့်မလို့ရိုးရိုးတက်တာဖြေ။ဘာမှအရေးဒီမှာဒီ class test တို့ဘာလို့ဆိုတော့အရေးလည်းမကြီးသေးဘူး။ပြီးတော့ဒါတွေကိုဒါနေတို့အဲခိုးကြည့်ပြီးတော့ဖြေမယ်ဆိုရင်နောက်မှတဖြည်းဖြည်းနဲ့စားကြာလီမလိုက်နိုင်လေကြာလီမလိုက်နိုင်လေပဲဖြစ်သွားမှာ။တကယ်တော့ iGCSE ကြတော့ on paper base ပဲဖြေရောနေတော့မဖြေနိုင်ဘူးဖြစ်မယ်။အားကြောင့်မလို့ကြိုးကြိုးစားစားတော့ဖြေကြနော်။ဘာမှအခက်အခဲခဲခဲလည်းမရှိပါဘူး။ကဲလာဖြေတိုက်မယ်။ 1.1 နော်။ 1.1 လွယ်လွယ်လေးပါနော်။ A this gas is used by plants in photosynthesis. Photosynthesis မှာအပင်ရနေပြီးသုံးတဲ့ gas ရဲ့နာမည်ပြော carbon dioxide. Carbon dioxide. Carbon dioxide. B. This gas is made by plants in photosynthesis. Oxygen. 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 ရင်းစိနိုင်ဘလိုရိုဖီဘလိုရိုဖီဟုတ်ပြီနံပါတ် E this tissue is a leaf this tissue in a leaf is where most photosynthesis takes place science says in နံပါတ် E this tissue in a leaf is where photosynthesis mostly takes place for no ပါလေ tissue in a leaf ကိုမေးနေတာ swan set sin palisade layer palisade layer ဟုတ်ပြီ palisade layer เนาะ f these tiny holes in a leaf allow gas to move in and out cherry stomata stomata ဟုတ်ပြီရမယ်เนาะတွေ့ပါလေအားဆိုတော့ဆာမွေးစပြေမယ်เนาะဆာမွေးစပြေမှာဖြစ်တယ်ဇောက်တွေပိတ်ဘာဇောက်တွေပိတ်background တွေဖွင့်ပြီးလူကမျက်နှာဟို passport ပုံရိုက်တယ်မလား passport ပုံရိုက်လောက်တဲ့အထိပေါ်အောင်လို့တော့ထောင်ပေးနော်ကင်မရာကို
passport ပုံရိုက်တဲ့အထိဟိုဇပင်လေးပဲမြင်နေတယ်လို့နှစ်ဖူးလေးပဲပြောင်နေတယ်လို့အဲ့ပုံနေမလာနဲ့နော်ရောက်စီရလားဟမ်ပါလေရောက်စီရလားရတယ်ရတယ်နော်ရတော့တော့သင်အကြက်ကြီးတော့မဟုတ်ဘူးဒါပေမဲ့ခုနပြောလို့ဆရာဝေါ်နေပြီနော်ဆရာရတယ်ยาไอ้เมโกแน่ๆเลยแค่เนาะตะเมนตะแน่ๆเลยแค่เอามีดาแน่ๆเลยป่ะแน่ๆตันนี่แท้สิเมโกนถုတ်ดาใส่ป่าไหลแค่หลาวเมโกอ่ะเอาสกรีนแชร์ให้ลงไปมาเนาะยาไปเนาะแชร์บีแคมเราพ่นออนเพรสเชสไปเปลี่ยนกว่าเลยใช่ๆขนาดนี้จะต้องซาวตัวอยู่แล้วมั้ยเอ๊ะမီးရဲ့အချိန်မီးရဲ့မီးတို့ဒါမပူနဲ့နော်ဆရာတို့ဘိုင်ဟိုမှာအချိန်မမီးဘူးဆိုတာမရှိဘူးနော်စာမရရလည်းမီးတယ်စာရလည်းမီးတယ်စာမရတော့လည်းဖြည့်စရာမရှိတော့မီးတယ်နော်စာရရင်တော့လည်းဖြည့်ရတာတိတ်မများတော့မီးတယ်ဒါအချိန်မမီးမှာတော့ဘိုင်ဟိုမှာပူစရာမရှိဘူးနော်အခုလည်းအချိန်အများကြီးပေးထားတာလीဖြည့်ရမှာမှ25မိနစ်ပဲအဲတခုတော့ရှိတယ်တရားဘူးဆိုတော့မြန်မြန်ဖြည့်နော်တရားဘူးဆိုရင်တော့တနအိခွဲဆိုတော့အဲ့ဒါမမှီဘူးအဲ့ဒါမြန်မြန်ဖြေရမယ်နော်အခုလို25မှတ်ဖို့တနအိမေးတာတော့အေးအေးဆေးဆေးဖြေလို့ရတယ်ဒါကြောင့်မလို့အေးအေးဆေးဆေးပဲနော်တေချာဖတ်ပြီးဖြေရမယ်နော်စာမယ်ဆရာ screen share ပေးမယ်ဒါပြီနော်ဖြေလို့ရပြီNumber 1 choose the correct answer from the followings. အဖြစ် ABC ရွေးရင်ရပြီ။နောက်ကစာလုံးကူးစရာမလိုကူးလို့မှားရင်မှတ်မပေးဘူးနော်။တရားသူ့အဖြစ်ကဥမာ1 A ဆိုလို့ရှိရင်အဲ့ A မှာပါတဲ့ root ကိုပြရမှာ။မဟုတ် A ပဲလား။ A ဆို A ပဲဖြေရမယ်။နောက်က root ဆိုတာကိုးစရာမလိုဘူးเนาะ a ဆို a ပဲဖြေလိုက်ရတယ် choose the correct answer ပဲရတယ เสียออกโกเนเนเลยตั๋วไปบ่าอ๋อเสียนำมาตีเปลี่ยนไปหาอยู่ยาล่ะสิโอเค
ပါပြောနေတာလေ3 2နဲ့3ကိုတွေ့လို့2နဲ့3ဆိုတာကဒီ multiple choice 2နဲ့3မပြီးသေးဘူးလို့ပြောနေတာလားဟုတ်တယ်ဟုတ်ဆရာဗီဒီယိုဆိုဟုတ်ပြီဒီချက်နံပါတ်4လေးပြန်ရပါလားချက်မြေကခုနအဖြစ်ဒါတွေ့နေလို့1 2 3အားလုံးပြီးတော့ပြီလားဟုတ်ပြီးပြီနော်1 2 3အားလုံးပြီးပြီနော်ပြီးရမယ်ဗျချက်လာမီးသေးဘူးလားเส้นนัมเบอร์5นี่จะเฉียบใช้ละเอพี่เนาะปีนี้เปลี่ยนเสร็จพอเฉยเลยชื่ออยู่มาเนี่ยနမကိုလေဗယ်လေးအမရောက်ချယ်ပေးပါတယ်နမရနံပါတ်4ရဲ့ပုံလေးကိုချဲ့ပေးရမယ်ဘယ်လိုချဲ့ပေးရမလဲအဲ့ဒီဆဲကတော်တော်တိတာတာလေးတမီးရောဒီမှာဒါကတော့ချဲ့ပြတာပေါ့ဒီဆဲကတော်တော်တိတာတယ်တမီးတွေ့လားဟုတ်ဆရာနံပါတ်5လေးပြန်ပက်ပေးလို့ရပါဆရာအဲဟာလေနံပါတ်5ဆရာနံပါတ်5နေဒါနာနေပါဦးမြေဒီမှာ4တောင်သူများရမပြီးသေးဘူးအာ5ကိုဆက်လိုက်ရင်ဘိုးကပိတ်သွားလိမ့်မယ်ဤချက်ကျွန်တော်နံပါတ်5တောင်ပြီးသွားပြီအေးရတယ်စိတ်ပြေနေပြီဖြေပါမလောနဲ့ပြီးရင်ထိုင်နေရမယ်ကိုရပြီလား
ဘဝလေးပဲကဒါအသိတိတာတယ်နော်ဒီဆဲရဲ့နာမည်ကိုမေးနေတယ် ace ပေါ့နော် ace ရဲ့ဆဲနာမည်မေးတယ်ဒါရှင်းရှင်းလေးပါပဲနော်ဘာမှဟိုရှုပ်ရှုပ်ရှဲရှဲမရှိဘူးပုံလေးပဲကြည့်ထားရင်တန်းတိတယ်ဆဲရဲ့နာမည်ပါမေးရင်တော့နံပါတ်5နော်ဟုတ်ဆရာနံပါတ်1လေးခဏပြန်ပြရအောင်လားကျွန်တော်မေးကုန်းအောင်မာကုန်းဟုတ်ပါဘူး။ကြားလေးပြန်ပြမယ်ခဏလေးနော်။နံပါတ်5ဖြေနေတဲ့လူရှိတော့ခဏစောင့်မယ်နော်။ Okay okay. ပြပေါ့စာကြောင်းလည်းရေးချက်မလုပ်ဘူးလားဆက်ဒီတိုင်းမလဲ A B C D မဆိုအဆင်ပြေမှာဆက်မာပြောရတယ်မာဒီပဲ choice ပြောရတာဟုတ်ချာမာဒီပဲ choice A B C D ဆိုရွေးအဆင်မစာကြောင်းမရေးလိုက်လို့ရှင်ရေးချက်လို့လားဆက်မလုပ်မလုပ် A B C D ပဲရွေးရရတယ်နော်ဆက်ဆက်ဘာပြောရလဲ။အော်အောက်လေးနည်းနည်းဆွဲပြပါလား။အောက်ကနည်းနည်းဆွဲလို့မရဘူး။အဲ့ဒါကြောင့်မလို့ခဏစောင့်နေ။အောက်ကမေးခွန်းကအရှိလိုက်ကြီးလာပါ။တစ်ပုတ်လုံးဖတ်ရအောင်နော်။
Oh my god, I stayed too long in that. Vale. Yeah, you I stayed too long in that, man. I stayed too long in that, man. How are you doing that? That is so bad, Gigi. I don't know what to do. I don't know what to do. I don't know what to do. Oof. I don't know what to do. I don't know what to do. Aku mah question sih opi ya mah. Eh, zaman mah investigation ni lah, investigation ni opa ya mah, no?
याने मैं तोमी को ले क्या बोलना चाहिए
เตียเอ่อแหละ ဟုတ်တယ် 25 เสียโหนอกซอมเมโคมาก็โหนะคูตะตะผีอ่ะมาล่ะทุกคนได้ไปผีอ่ะบาล่ะเปียตีตะผีอ่ะมาโอเคเปีย Hello, yeah. Hello. Hello, yeah. Hello, yeah. Yo. The apples are being yellow, yeah, yeah. Yeah, man, yeah, man. What's up? Question 3B and B. Baby. Okay. This way. Sure, final question of the Yabby. Oh, Yabby.
Yeah. Yeah. Hello, sir. Yeah, ba. Yeah, the Sangama Boas, yeah, dear. Question never says to the time. No? Question number two, Kudima. Question number two, yeah. Oh. No, question number two, yeah. Emma Nabali Takoewa, no? Two, yeah. Mali, tenet only nga. Yoma dihaga, question number three, Matu, no? Jazu, and they are. Mehale. Seho, Lea. Dihala. Oh. Yaga defy a make on it to any. Oh. Defy a bee, mama, Sangama bee wala. Tree dragangama. Siena. Yamano. Emma Manasse, Boa Madi by choice gangama name. Nasangama Piwa. Did the jolo in a go no ya sangama. In Abu Bob, you want to take one question about Wangan, did he ya sangama bema. ชิปเปิ้นตะปุละมะเปียเปลี่ยนปุละยานะนายกวยลงมาปุกะนาสาวไปเปลี่ยนเสร็จตาเนาะเสียเอากันเลยสังคิดเลยกะนาลีสั่งไปเนาะตัวเตี่ยวกะจี้นี่แหละเปียวเนาะ
Make sure the mess of taxi. Dinia baby dinner, no? Our next one, you know? Yeah. What sound may be a job? Find young me, Bobby. Double Yabby, double Bobby, like, you know? Okay. Grudel boom. Maho, yes, you're damn, no? Okay. Yeah, but you know, if you want to pull one. Yeah, we pull yeah, we know.
sia po bwa yin no bya sia wa po bi bwa yin ya de po bi yin thwa lo ya bi no sia wa fiber lane so ya account haut de haut de ya ba po bwa sia la thwa lai bi thwa lai bi no sia okay okay ya bo do ai เสียจนปู่ดายောက်ล่ะเสียบาเลยจนปู่ดายောက်ล่ะเสียเอ้ยไม่ပြောได้เลยเสียไม่จี้อ่ะดิเนาะปู่ดาไปเนาะโอเคเสียจะปู่ก็ปู่ออกมาดิเชิญ Hello, sir. Yeah. Oh, down on Google Docs, na PDF, no lo mai ani uya. Ya le, chay po be no, mian mian no po be no. Okay. Sir, chuno po bi bi su thar da mo sir. Ya le no. ตับปี้จะถอยออกมาแล้วเนี่ยบาเลยอ๋อตับปี้เนี่ยเข้าได้ออกมาโอเคปูว่าไปจ้ะ จะปี้เหรอ เออเสียพี่ดิเสียเสียน้องซ้อมปอนี่เปลี่ยนไปเลยเป็นนัมเบอร์เลยไฟฟ์ไฟฟ์ฮัลโหลเสียจนปีว่าพี่เนาะ Hello. Pin thwa lo ya bi ya, pin thwa lo ya bi no. Ma view a sian, naw song phone number 2 yo ya. อย่าอดิคาแชทบอกเนเน่เลยย่ออเซียนเนี่ยเสียอำนาจเนี่ยไล่เอาเนาะเนเน่จี้กาวเนาะเยอะโหลดีดีเพโลไม่เอาเนาะอ้อจับปุ๊บพี่เปีย
ဟုတ်ပြီရတယ်ဒါပဲเนาะနာမည်လေးတော့ထည့်ရေးเนาะနာမည်ရိုင်းမဲဟွာဘာမှမပို့လိုက်တော့ချက်စာရွက်မှာမြည်ထားရတယ်ရတယ်နာမည်ရအတန်းရေเนาะနာမည်ရအတန်းရေပို့ပြီเนาะโอเค teacher จนเอาปุ๊บไปไล่มั้ยจนเดี๋ยวมา PDF ก็โหลดได้ๆๆได้เลยได้โอเคเสียบ๊ายบายบ๊ายบายบ๊ายบาย media ไว้จังกระป๋องยังมาฟอลกล้องนี้ขนาดไปโอเค ya จนแล้วขนาดอภิตัดนี่โหลสิพี่เห็นปุ๊บเลยเนาะโอเคเထွက်လိုက်တော့မလားဆရာ။ Okay ပို့ပြီးရပြီเนาะ။ဟုတ်ပါပါ။ဆရာပြီးတော့ဆရာပေါ့ဒီပုံရမလို့ခဏကြာမှာပြင်မယ်เนาะဆရာ။ Okay ပြင်းပို့ပေးလိုက်တော့เนาะဆရာထွက်လိုက်ပြီဟုတ်ကဲ့ဆရာ